ဝါပြည်နယ်ဝင်းကောင်မြို့ဟွာထိုင်းလုံကုမ္ပဏီမှာ6လစာချုပ်နဲ့လာရောက်လုကင်တဲ့လူငယ်16ဦးတိုက်ပိတ်နှိပ်စက်ခံရပြီးအသက်အန္တရာယ်စိုးရိမ်ရကြောင်းဒေသရင်းမီဒီယာတခုဖြစ်တဲ့ World News Agency ကသတင်းဖော်ပြထားပါတယ်အဲ့ဒီကုမ္ပဏီမှာ6လစာချုပ်နဲ့လာရောက်လုကင်ကြတဲ့ဗမာလူငယ်တွေအမျိုးသမီးတွေအပါအဝင်စုစုပေါင်း16ဦးရှိပြီးစာချုပ်ပါသတ်မှတ်ချက်အတိုင်းကုမ္ပဏီဘက်ကလက်ရောချင်းမရှိဘဲနှိပ်စက်ပြီးတိုက်ပိတ်ခံရတာဖြစ်တယ်လို့အဆိုပါမီဒီယာကရေးသားထားပါတယ်ဒဇမ17ရက်ညနေပိုင်းမှာကုမ္ပဏီမန်နေဂျာလို့ယူဆရသူကကုမ္ပဏီဒေဝါလီခံရတော့မယ့်အခြေအနေကြောင့်အလုပ်သမားတွေအနေနဲ့တခြားကုမ္ပဏီကိုပြောင်းရွှေ့အလုပ်လုပ်ပေးရမယ်လို့ပြောကြားခဲ့ကြောင်းလစာကိစ္စအလုပ်ကိစ္စတွေဟာတခြားကုမ္ပဏီရဲ့စီမံမှုနဲ့သာသက်ဆိုင်ကြောင်းပြောကြားခဲ့တယ်လို့သတင်းမှဖော်ပြထားပါတယ်အဲ့လိုပြောကြချက်မှာကုမ္ပဏီရဲ့စာချုပ်ပါသတ်မှတ်ချက်တွေနဲ့မကိုက်ညီတဲ့အတွက်နှစ်ဖက်အငြင်းပွားမှုဖြစ်ခဲ့ကြပြီးလုံခြုံရေးတွေကအလုပ်သမားတွေကိုချုံနှောင်ပြီးရိုက်နှက်ခဲ့ကြောင်း World News Agency ကသတင်းဖော်ပြထားပါတယ်။ဒီဇင်ဘာ14ရက်မှာတထေးကအလုပ်သမား16ဦးကိုတခြားကုမ္ပဏီကိုရောင်းချဖို့အစီအစဉ်ခဲ့ပေမဲ့တရုတ်စကားမကျွမ်းကျင်မှုကြောင့်တခြားကုမ္ပဏီကဝယ်ယူသွားခြင်းမရှိခဲ့ကြောင်းဖော်ပြထားပါတယ်။ဒီဇင်ဘာ15ရက်မှာ၎င်းတို့ကိုတခြားကုမ္ပဏီကိုရွှေ့ပြောင်းစေဖို့ကုမ္ပဏီဘက်ကလှုံ့ဆော်ခဲ့ပေမဲ့အဆင်မပြေတာကြောင့်တထေးဟာအလွန်မင်းဒေါသဖြစ်ပြီးရောင်းမထွက်ခဲ့ပါက၎င်းတို့အနေနဲ့ရွှေငွေ1000ပေးဆောင်ရမယ်လို့ဆိုကြောင်းမပေးဆောင်နိုင်မှာကထောင်ထဲထည့်ပြစ်မယ်လို့ချင်းချောက်ခံရကြောင်းအဆိုပါမီဒီယာမှာဖော်ပြထားပါတယ်။အလုံသမားရိအနေနဲ့ကုမ္ပဏီရဲ့ကိုပိုင်ထောင်ကိုဝင်ရောက်ရမှာအလွန်အမင်းစိုးရိမ်နေကြပြီးတိုက်ပိတ်ချုံနှောင်ခံရတဲ့လူငယ်တွေကအမျိုးသားတအူကိုရင်းနှီးတဲ့ဒေသခံကရွှေငွေနဲ့လာရောက်ရွေးထုတ်ခဲ့တာကြောင့်နှိပ်စက်တိုက်ပိတ်ခံထားရတဲ့ဗမာလူငယ်16ဦးအနက်တအူလွတ်မြောက်ခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်။